ကျွန်တော်တို့ရဲ့ကိုယ်ပွေတဲ့ဖရာကိုချီးမွမ်းတဲ့အချင်းကိုတည်ဆုံပေးပါလားလို့ request တော့အဲ့ဒီအချိန်မှာဣစ္စလင်နိုင်ငံသားတွေကဘယ်လိုပြောလဲဆိုတော့ကျွန်တော်တို့ရဲ့ကိုယ်ပွေတဲ့ဖရာကိုချီးမွမ်းတဲ့အချင်းကိုတည်လို့လူသာသနာမှာဖရာကမယုံကြည်တဲ့လူတွေရှိမှာဘယ်လိုလို့ဆိုပြနိုင်ရမှာလဲဆိုတဲ့အချင်းကို